မြန်မာနိုင်ငံလူ့ခွင့်ရေးကော်မရှင်နှုတ်ထွက်ပေးဖို့အတွက်ပဲခူးတိုင်းပြည်မျိုးမှာဆန္ဒပြပွဲပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားတာပါခင်ဗျာလူ့ခွင့်ရေးကော်မရှင်ကိုကျွန်တော်တို့ကကြောက်ချရုံနဲ့မပြီးပါဘူးအဲ့ဒီလိုရက်ဆက်စိုးစမ်းပြီးတော့ရင်လူ့ခွင့်ရေးကိုချိုးဖောက်တဲ့လူတွေဘက်ကနေပြီးတော့ရင်ဒီအမျိုးမျိုးနဲ့အကောင်အဝအချုပ်ဆိုင်ကိစ္စနဲ
ပါဝင်တဲ့လူတွေကလည်းအရင်တော့ကကျွန်မလည်းကကျေးဦးတည်ဌာနလူတွေဖြစ်တယ်ကျေးဦးတည်ဌာနဆိုတာကျွန်တော်တို့နိုင်ငံရေးတောက်ဆောင်မှာဆိုရင်လူ့ခွေချိုးပေါဆောင်ဌာနဖြစ်တယ်အဲ့တော့အဲ့ဒီဌာနလူတွေကိုလူ့ခွေကောင်းကြီးကိုကျွန်တော်ခန့်တာကဟိုတာတဲ့တဘာကိုကျွန်တော်ဟိုလူ့ခွေလောက်ခိုင်းတဲ့မလို့ဖြစ်နေပါတယ်ကျွန်တော်တို့ရုပ်တာကိုဖြုတ်မချမရှိလဲကျွန်တော်ဆက်လက်တိုက်ပွဲဝင
ွာခဲ့ကြပါတယ်အိမ်သွေးမှုကကျမ်းပဲခံရတယ်ကိစ္စရည်နဲ့ပတ်သက်လို့ဘာမှထိရောက်ဆောင်ရွက်ပေးတာမရှိပါဘူးယခုကျွန်တော်တို့လမ်း၄၀အင်းဝအားထုတ်ဆိုင်နဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့ဖြစ်ရကလူလူချင်းကိုကြုံပြူတဲ့ကိစ္စတွေနောက်ပြီးတော့ခေါင်းမုံဖြတ်တဲ့ကိစ္စတွေဓာဆွေးမှုအကျမ်းဖက်ကြီးကိစ္စတွေကိုကျွန်တော်တို့လူလူစုဘက်ကနေပြီးတော့ဓာဆွေးမှုကိုဖုံးပွဲပြီးတော့လူခွင့်ကော်မရှင်တွေတည်တည်လုပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူတွေကိုအကာအကွယ်မပေးနိုင်နဲ့မြန်မာနိုင်ငံမျိုးသားလူခွင့်ကော်မရှင်အဖွဲ့ကိုလုံးဝယုံကြည်လည်းမရှိပါဘူးကျွန်တော်တို့နှုတ်ဖက်ပေးပါလို့တောင်းဆိုပါတယ်အဲအခုမိန်းကလေးနှစ်ယောက်ကိုလူသားစိတ်ကင်းမဲ့စွာနှိပ်စက်ခဲ့တဲ့ကိစ္စအတွက်မြန်မာနိုင်ငံလူအခွင့်အရေးကော်မရှင်က350နဲ့ကြေအေးပေးစီခဲ့တဲ့အပေါ်မှာပြီးခဲ့တဲ့စက်တင်ဘာလ21ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ဒီသတင်းစာရှင်းလင်းပွဲမှာလည်းသူတို့လုပ်ခဲ့တဲ့လုပ်ရည်အပေါ်မှာမှားယွင်းခဲ့တယ်လို့ဝန်မခံခဲ့တာကြောင့်အခုလိုအဲ့ဒီအဖွဲ့ကိုနှုတ်ထွက်ပေးဖို့တောင်းဆိုဆန္ဒပြကြတာပါအဲ့ဒီမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကိုအရင်ဦးသိန်းစိန်အစိုးရလက်ထက်က2014ခုနှစ်တုန်းကလူပုဂ္ဂိုလ်17ဦးနဲ့ဖွဲ့စည်းခဲ့တာပါကျွန်တော်မင်းညိုပါခင်ဗျာ